ကိုယ်ကိုချစ်တဲ့သူတွေကိုအတိအမှတ်ပြုပါကိုယ်ကိုလိုချင်နေတဲ့သူတွေလိုအပ်နေတဲ့သူတွေကိုအကူအညီပေးပါကိုယ်ကိုနာကျင်စေခဲ့တဲ့သူတွေကိုခွင့်လွှတ်ပါကိုယ်ကိုထားခဲ့တဲ့သူတွေကိုတော့မေ့လိုက်ပါတခါကလေးမှလိုချင်တာမရလိုက်ဘူးဆိုတာကအကြီးမားဆုံးသောကံကောင်းခြင်းလည်းဖြစ်နိုင်ရဲ့ဆိုတာကိုသတိရပါအလင်းစလိုမချစ်ပါနဲ့မြန်မြန်မယုံပါနဲ့မြန်မြန်အကဲမဖြတ်ပါနဲ့စောစောလက်မလျှော့ပါနဲ့မျှော်လင့်ချက်အများကြီးမထားပါနဲ့စကားအများကြီးမပြောပါနဲ့သူတို့ကိုယ်ကိုပြတ်မကူညီနိုင်တဲ့သူတွေကိုလည်းကူညီနိုင်အောင်ကြိုးစားပါကူညီပါကိုရောက်နေတဲ့နေရာကိုမကြိုက်ဘူးလားရွှေ့ပါကိုကတစ်ပင်မှမဟုတ်တာနည်းနည်းရှိရင်တောင်မှပေးပါစီကံရှိတဲ့စိတ်တစ်ခုကပျော်ရွှင်မှုကိုယူလာပေးတယ်။တစ္ဆာရှိတဲ့တငယ်ချင်းတစ်ယောက်ကအမျိုးပေါင်းတထောင်ထက်ပိုပြီးတော့မှတန်ဖိုးရှိတယ်။အလင်းညာတွေဟာအမှန်တွေဖြစ်မလာနိုင်သလိုအပားတွေကလည်းအမှန်ဖြစ်မလာဘူး။ကြောက်ဖို့ကောင်းတဲ့ဆိုးတဲ့အရာတွေကလည်းကောင်းတဲ့အရာတွေဖြစ်မလာဘူး။ဘာကြောင့်လဲဆိုတော့အားလုံးကလက်ခံထားကြလို့ပါမင်းငါ့ကိုသဘောကျသလားမင်းငါ့ကိုမုန်းသလားမင်းရဲ့ငါ့အပေါ်ချစ်ချင်းမုန်းခြင်းကတော့မင်းရဲ့အခွင့်အရေးပါမင်းငါ့ကိုသဘောကျရင်ငါဟာမင်းရဲ့နှလုံးသားထဲမှာရှိပြီးတော့မှမင်းငါ့ကိုမုန်းရင်တော့ငါဟာမင်းရဲ့စိတ်ထဲမှာရှိတယ်တန်တရားရှိတတ်တဲ့အလေးချင်းတော့ကြောက်စရာကောင်းတာလောကကြီးမှာမရှိတော့ဘူးတန်တရားကလူတွေကိုခွဲထားတယ်တန်တရားကပေါင်းသင်းဆက်ဆံရေးတွေပြတ်ဖို့တယောက်နဲ့တယောက်မနှိမ့်ညွတ်တဲ့အခြေအနေတွေဖြစ်လာဖို့လုံနိုင်တဲ့အစိတ်ဖြစ်ပါတယ်။နာကျင်စေဖို့ခံစားရစေဖို့စူးတချောင်းလည်းဖြစ်သလိုလူတွေကိုတတ်နိုင်တဲ့ဓာတ်တက်လက်လည်းဖြစ်တယ်။အတ္တလာပြီဆိုလို့ရှိရင်အာလုံးထွက်သွားကြတယ်။အတ္တထွက်သွားပြီဆိုရင်တော့အာလုံးပြန်လာကြတယ်။နားလည်မှုလွဲသွားတဲ့အခိုက်အတန့်လေးဟာအရန်အစိတ်ပြင်းတယ်။တမနဲ့အတွင်းအတူတူချစ်ချစ်ခင်ခင်ဖြတ်တန်းခဲ့ရတဲ့ရာပေါင်းများစွာသောအခိုက်အတန့်တွေကိုလည်းမပြစ်အောင်လုပ်နိုင်တယ်။ပညာရှိတဲ့သူရဲ့နားကိုရောက်သွားတဲ့အခါမှာအတင်းအဖျင်းတွေအားလုံးဟာသိဆုံးသွားတယ်။တခြားသူတွေကိုယ့်ကိုဘလို့ထင်နေသလဲဆိုတာထိုင်ပြီးတော့ဂရုစိုက်နိုင်ရင်ကိုဟာသူတို့ရဲ့အမြဲတမ်းကြုံဖြစ်သွားလိမ့်မယ်မျော်လင့်ချက်နဲ့အသက်ရှင်ပါမနှက်ပြန်ကိုယ့်အတွက်ဘာတွေတည်လာမယ်ဆိုတာဘယ်သူမှမသိနိုင်ဘူးပေါင်းသစ်ဆက်ဆံရေးမှာတစ်ခုပဲအဲ့ဒါကအတန်လေးအတန်ထားပဲသူဟာအားလုံးရဲ့အခရာလည်းဖြစ်တယ်စိတ်ကအစင်ကျင်နေပြီဆိုလို့ရှိရင်ပျော်ရွှင်မှုတွေကအရေးလိုမခွဲပဲလိုက်လာတော့တယ်ဒါကတော့ကျွန်တော်တို့မြတ်ဗုဒ္ဓဟောခဲ့တဲ့အဆုံးအမတွေဆိုရိုးတွေပဲဖြစ်ပါတယ်ကောင်းမွန်စွာအိဆက်အနာယူနိုင်ဖို့လဲကျွန်တော်ဆုတောင်းပေးလိုက်ပါတယ်ကျွန်တော်ကတော့ကိုကြံလဲအောင်ပါ